ဒေါ်နာတောင်ကျော်လန်တရာကျိုးစစ်ဆေးရေးဂိမ်းမှာရန်ကုန်မြို့ကနေမြရီနယ်စပ်ကိုတည်ဆောင်လာတဲ့အမေရိကန်ဒေါ်လာ10သိန်းကျော်ကိုမလ9ရက်နေ့နနက်ပိုင်းကဖမ်းဆီးရမိခဲ့ပါတယ်။မြဝရီမြို့တင်ငန်းညီနောင်ရဲစခန်းအပိုင်းတရာကျိုးစစ်ဆေးရေးဂိမ်းမှာကော့ဂရိတ်ကလာတဲ့ဆိုင်ငယ်တက္ကစီခရီးသွားကိုစစ်ဆေးရကနေအမေရိကန်ဒေါ်လာတွေတည်ဆောင်လာတာကိုဖမ်းဆီးရမိခဲ့တာဖြစ်ပါ
ဖြစ်တဲ့လဖေးဆိုင်လုံသားမောင်စီသူအောင်ခေါ်စက်တီဖြစ်ပြီးငွေပိုင်ရှင်ဖြစ်တဲ့ဦးတန်းအောင်ခေါ်နောင်နောင်အမှတ်လေးရက်ွက်နေသူထံကိုလာရောက်ပို့ဆောင်တာဖြစ်တယ်လို့သိရပါတယ်စစ်ဆေးချက်တွေအရဆုစုပေါင်းအမေရိကန်ဒေါ်လာ ဆိုင်ငယ်နဲ့လိုက်ပါပို့ဆောင်သူစနေထုံးတို့တုံးကိုတင်ငန်းညီနောင်ရဲစခန်းကပမြင်းဆောင်စက်တင်မြင်းဆောင်2000က2000ခုနှစ်နိုင်ငံသားသုံးဝင်စီမံခန့်ခွဲမှုဥပဒေပုံမှာ20လေးအရအရေးယူဆောင်ရွက်ပြီးညီနောင်ရဲစခန်းမှုရဲအုပ်ကျော်စုကစစ်ဆေးလျက်ရှိတာဖြစ်ပါတယ်အဲ့ဒီဒေါ်လာတွေနဲ့ပတ်သက်ပြီးအထူးအစ်ခွဲခြားနိုင်မှုအတွက်ဗန်လေးခုကကြွမ်းကျင်ပညာရှင်တွေကစစ်ဆေးဆောင်ရွက်နေရလို့မ